မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောက်ကိုကျော် Channel ကပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့တင်ဆက်သူအတ္တမန်ပါ။ဒီကနေ့မှာတော့စစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေကိုအတန်းပတ်အုပ်စုပြည် NUG ကကြေညာလိုက်ပြီးတဲ့နောက် NUG NUCC နဲ့ CRPH ကိုထောက်ခံပြီး CDN လှုပ်ရှားမှုကိုအားပေးဖို့နဲ့ PDF နဲ့ EAO တွေကိုနည်းပညာကူညီပေးနိုင်ရန် MOGE ပါဝင်စစ်တပ်ရဲ့ဝင်ငွေကိုပိတ်ဆို့ရေးယူရန်တို့ပါဝင်တဲ့ American မျိုးသားကာကွယ်ဥပဒေအသက်ဝင်လာတော့မယ်ဆိုတဲ့သတင်းပါဝင်ကိုရဲဘော်ချင်းမတ်ပန်ဆယ်လူတို့ရဲ့သုံးသက်ချက်ကိုပါတဖာရဲတင်ဆက်ပေးပါရစေ။ပထမဆုံးအနေနဲ့စစ်ကောင်စီတက်ဆိုးရှည်စီဖို့ဗန်နာရေးရံပုံငွေတွေနှစ်စဉ်ရှာဖွေထောက်ပံ့နေတဲ့မြမစီဝါရေးဥပိုင်လီမိတက်နဲ့မြမစီဝါရေးကော်ပိုရေးရှင်းကိုအတန်းပတ်အုပ်စုတွေဖြစ်တတ်မှတ်ကြောင်းမြို့သားညီညွတ်ရေးဆိုရအန်ယူဂျီကကြေညာချက်ထုတ်ပြန်လိုက်တာပဲဖြစ်ပါတယ်။ဒီဇင်ဘာလ6ရက်နေ့ကထုတ်ပြန်တဲ့ဒီကြေညာချက်ထဲမှာဥပိုင်လီမိတက်နဲ့မြမစီဝါရေးကော်ပိုရေးရှင်းတို့ကလုပ်ငန်းပေါင်းစုံကိုလဝက်ကြီးအုပ်ခြေလှယ်နေပြီးအဲဒီကရရှိတဲ့အကျိုးမြတ်တွေကိုစစ်ကောင်စီကနိုင်ငံတော်ကအပြစ်မဲ့ပြည်သူတွေပေါ်စံပတ်တိုက်ခိုက်တပ်ဖြတ်မှုတွေမှာအတုံးချနေလို့ NUG ကပြောဆိုထားပါတယ်။ဒီလုပ်ငန်းတွေကရရှိတဲ့ဖန်တာငွေတွေကိုလည်းစစ်တပ်ရဲ့ထိပ်ပိုင်းခေါင်းဆောင်တွေအရာရှိတွေအကျိုးသက်တာအတုံးချပြီးအောက်ခြေစစ်တီတွေကခံစားခွင့်မရှိဘူးလို့လည်းကြေညာချက်မှာဖော်ပြထားတာပါ။ NUG အနေနဲ့အစံပတ်ဖွဲ့စည်းရဲ့ပိုင်ဆိုင်မှုအားလုံးကိုအစံပတ်မှုတိုက်ဖြတ်ရေးဥပဒေနဲ့ညီထိန်းချုပ်စီမံသွားမယ်လို့လည်းဆိုပါတယ်။အမေရိကန်ပြည်ထောင်စုကတော့အာနာသိမ့်မြမစစ်ကောင်းဆောင်တွေနဲ့ဆက်နွယ်နေတဲ့စစ်တပ်ပိုင်းမြမစီဝါရေးဥပိုင်လီမိတက် MEH နဲ့မြမစီဝါရေးကော်ပိုရေးရှင်း MEC တို့ကိုပြီးခဲ့တဲ့2021မတ်လ25ရက်နေ့ကလေးကပိတ်ဆို့အရေးယူပြီးဖြစ်ပါတယ်။အန်ယူဂျီကစစ်တပ်စီဝါရေးလုပ်ငန်းတွေကိုအကြမ်းဖက်ဖွဲ့တွေဖြင့်ကျင်းပခဲ့တာနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့တုံ့ပြန်ချက်ကိုရရှိဖို့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းတို့ကို RFA ကဆက်သွယ်မေးမြန်းခဲ့ပေမယ့်ဖုံးလက်ခံဖြေကြားခြင်းမရှိဘဲရှောင်ပြေးနေလို့သိရပါတယ်။အဲ့နောက်မှာတော့မြန်မာနိုင်ငံမှာဖြစ်ပွားလဲရှိနေတဲ့အကြမ်းဖက်လူသက်စစ်ကောင်စီရဲ့အာဏာသိမ်းမှုရေးကိုဖြေရှင်းရန်အမေရိကန်ကမျိုးသားကာကွယ်ရေးဥပဒေ NDAA ရဲ့အစိပ်အပိုင်းဖြစ်ကြားထမ်းပြီးအမေရိကန်ဆိုးရွားကကင်သွယ်မှုများရှိလာတော့မယ်လို့သိရပါတယ်။လက်ရှိမှာ NDAA 2023ဥပဒေဟာအမေရိကန်အောက်လွှတ်တော်မှအတည်ပြုလိုက်ပြီးအထက်လွှတ်တော်ကအတည်ပြုပြီးပါကသမရလက်မှတ်ရေးထိုးပြီးဥပဒေဖြစ်အတည်ပြုမယ်လို့ဆိုထားပါတယ်။ဂျမန်နဲ့ NDAA ဥပဒေမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးအင်ဒိုပစိဖိတ်ခေါင်းစဉ်အောက်စာမျက်နှာနှင်းငယ်တာပါရှိခဲ့ရမှာ2023ခုနှစ်အမေရိကန်မျိုးသားကာကွယ်ဥပဒေမှာမြမအရေးနဲ့ပတ်သက်ပြီးကြာတန်းချက်စာမျက်နှာ25မျက်နှာပါဝင်လာခြင်းမှာထူးခြားချက်ဖြစ်ကြောင်းအမေရိကန်မျိုးသားကာကွယ်ဥပဒေမှာလည်းစာမျက်နှာ4,400မျက်နှာပါဝင်ပြီးမြမအရေးကင်တွယ်ရင်စာမျက်နှာ25မျက်နှာပြဋ္ဌာန်းထားတာကြောင်းအမေရိကန်ပြည်ထောင်စုရဲ့မြမအရေးမူဝါဒအဖြစ်၈ချက်ပါဝင်လာတယ်လို့သိရပါတယ်။အဲဒီ၈ချက်ကတော့နံပါတ်1မြမပြည်သူရဲ့ဒီမိုကရေစီလူ့အခွင့်အရေးတရားမျှတမှုတိုက်ပွဲဝင်နေမှုကိုဆက်လက်ထောက်ခံအားပေးရန်နံပါတ်2ဆေးရနာရှင်စံကြေဆေးရနာရှင်အဆုံးတက်ရေးတိုက်ပွဲဝင်နေတဲ့မြန်မာနိုင်ငံအတွင်းနဲ့မြန်မာနိုင်ငံပြင်ပက NUG, NUCC, CRPH နဲ့ CDN လှုပ်ရှားမှုအခြားဖွဲ့စည်းတွေရဲ့ကြိုးပမ်းအားထုတ်မှုတွေကိုထောက်ခံအားပေးရန်နံပါတ်3လူမှုရွေးကောက်ထားတဲ့အရဲသားဆိုးရလက်ထဲကိုအာဏာပြန်အပ်ရေးစစ်တပ်အရဲသားအုပ်ချုပ်မှုအောက်မှာရှိရမှာဖြစ်ပြီးထိုအရဲသားအုပ်ချုပ်မှုကလည်း Federal ပြည်ထောင်စုစနစ်နဲ့လူနေတိုင်းသားများရဲ့အခွင့်အရေးကိုကာကွယ်တဲ့အခြေခံဥပဒေပြုပြင်ပြောင်းလဲရေးနိုင်ငံရေးနဲ့စီးပွားရေးပြုပြင်ပြောင်းလဲရေးကိုအကောင့်ထည့်ဖို့ရန်နံပါတ်၄အာနာသိမ့်ပြီးနောက်မြမပြည်သူများပေါ်ကျူးလွန်နေတဲ့လူ့ခွင့်ရေးချိုးဖောက်မှုတွေတိုင်းဒေသတွေပေါ်ကျူးလွန်နေလူ့ခွင့်ရေးချိုးဖောက်မှုတွေအတွက်ကျူးလွန်သူတွေကိုတာဝန်ခံမှုရှိစေရေးဆောင်ရွက်ရန်နံပါတ်၅စစ်တပ်ကိုထောက်ခံနေတဲ့တရုတ်နဲ့ရုရှားကိုတာဝန်ခံမှုရှိစေရေးဆောင်ရွက်ရန်နံပါတ်၆စစ်တပ်ရဲ့ကျူးလွန်မှုတွေကြောင့်ထွက်ပြေးသိမ်းရှောင်နေရတဲ့မြမပြည်သူများအတွက်လူသားချင်းစာနာထောက်ထားမှုကူညီများကိုဆက်လက်ပေးရန်နံပါတ်၇နိုင်ငံရေးကျင်းသားအားလုံးပြန်လည်လွတ်မြောက်ရေးဆောင်ရွက်ရန်နံပါတ်၈ဘင်္ဂလားဒေ့ရှ်ထိုင်းပြည်ပနိုင်ငံတွေကိုထွက်ပြေးသိမ်းရှောင်နေရတဲ့ပြည်သူများမြန်မာပြည်ရင်းကပြည်သူများအတွက်လူသားချင်းစာနာထောက်ထားမှုကူညီတွေကိုစစ်တပ်ထံဖြတ်တန်းခြင်းမပြုဘဲထောက်ခံကူညီရန်တို့ပါဝင်ပါတယ်စစ်တပ်စစ်ဘုတ်ချုပ်တွေစီးပွားရေးလုပ်ငန်းတွေကိုအရေးယူမယ်ဆိုတာကတော့အမေရိကန်မျိုးသားကာကွယ်ဥပဒေအတည်ပြုပြီးတာနဲ့မြန်မာစစ်တပ်ဘုတ်ချုပ်များစီးပွားရေးကုမ္ပဏီများဆက်နွယ်နေတဲ့ပြည်ပကုမ္ပဏီတွေနဲ့လူပုဂ္ဂိုလ်များစစ်တပ်ကငွေရှာပေးနေတဲ့မြန်မာရင်းနှီးတဲ့တဘာဝတန်ခွေလုပ်ငန်း MOGE ပါဝင်စီးပွားရေးများလူပုဂ္ဂိုလ်များဖွဲ့စည်းများကိုအမေရိကန်ကအရေးယူရန်ဖော်ပြထားပြန်ပါတယ်တန်ခတ်ရေးယူမှုတွေကတော့ရှင်းနေတာကာလအထိတည်ရှိနေပြီဖြစ်ပြီး၎င်းရေးယူမှုတွေကိုရက်ဆိုင်လိုပါကသမ္မတကကွန်ကရစ်ကိုတင်ပြပြီးဆောင်ရွက်ရလည်းပြဋ္ဌာန်းထားပါတယ်။ဒါအပြင်မြန်မာနိုင်ငံကိုလက်နက်တင်ပို့မှုကိုလုံးဝပိတ်ဆို့အရေးယူရန်ကုလသမဂ္ဂလုံခြုံရေးကောင်စီကတစဉ်ရှုံချခြင်းပိတ်ပင်ခြင်းများလှုပ်ဆောင်ရလည်းပါဝင်ပါတယ်။ PDF နဲ့ EO တွေကိုအမေရိကန်ကနည်းပညာနဲ့လက်နက်မဟုတ်တဲ့အကူအညီပေးမယ်ဆိုတာကလည်းမြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေဖြစ်တဲ့ EO, People's Defense Force PDF တွေဒီမိုကရေစီရေလှုံ့ရှားနေကြတဲ့အဖွဲ့အစည်းတွေအတွက်ဆက်တွယ်ရေးအမိန့်ပေးထိန်းချုပ်ကုတ်ကဲမှုနဲ့ပူးပေါင်းဆောင်ရွက်မှုများပုံမောအားကောင်းခိုင်မာလာစေရန်ဤပညာနဲ့လက်နက်မဟုတ်တဲ့အထောက်ပံ့နေတာပေးမယ်လို့ဥပဒေမှာပါဝင်နေတာပဲဖြစ်ပါတယ်။ဒါအပြင်ဆရာနာသိမ်းမှုကိုစန့်ကျင်ပြီးအရက်ပအုပ်ချုပ်ရေးပြန်ထူထောင်ဖို့အားပေးတယ်။မြန်မာစစ်တပ်ကတပ်ဖွဲ့ဝင်အောင်နေတဲ့ပတ်သက်တဲ့အစီအစဉ်တွေ
လှုပ်ရှားဆောင်ရွက်မှုတွေကိုလည်းကူညီရန်တို့ပါဝင်ပါသေးတယ်။ဖက်ဒရယ်စနစ်အားကောင်းစေရေးအမေရိကန်ကထောက်ပံ့ကူညီပေးရေးစစ်တပ်လူခွင့်ချိုးဖောက်ကျူးလွန်မှုတွေကိုစုံစမ်းဖော်ထုတ်တဲ့ CSO တွေကူညီပေးရေးနိုင်ငံရေးကျင်းသားတွေကိုကူညီနေတဲ့ CSO များငြိမ်းချမ်းရေးနဲ့ပြန်လည်တင့်မြတ်ရေးလှုပ်ဆောင်နေတဲ့ CSO များကိုလည်းကူညီရန်တို့ပါဝင်တယ်လို့သိရပါတယ်အခုပြောပြခဲ့တဲ့ကူညီတွေကလည်းလာမယ့်2023ခုနှစ်ကနေ2029ခုနှစ်ဘန်ဒါရီနှစ်လိုက်ဆောင်ရွက်ရဖြစ်ကြောင်းသိရှိရတာပါဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လိုကတော့လက်နက်လိုပါတယ်ဆိုမှလက်နက်ကလွင်လိုအပ်တဲ့ကူညီပေးမယ်တဲ့ကျေးဇူးတော့တင်ရတာပဲလေထိုင်ကြည့်ဆိုရင်စားထုတ်တွေတက်ဆိုင်တော့လှုပ်ဖြစ်လာပြီပေါ့လက်နက်လိုသူတွေကိုလက်နက်ကလွင်ကူမယ်ဆိုတာတော့တမျိုးလေးနော်ဆိုကသူမအနေနဲ့အားမရပါနဲ့လေဂျင်းနဲ့ကြောင်ရေးသားထားတာပဲဖြစ်ပါတယ်ဒီကြောင်နဲ့ပတ်သက်ပြီးကိုရဲဘော်ခြေကတော့အရင်လိုလေနဲ့ပြောပြီးစာထုတ်ယူမျိုးမဟုတ်တော့ပဲ US ကအထက်လွှတ်တော်အောက်လွှတ်တော်ကိုတာဝန်ခံပြီးလက်တွေ့ခေါင်တွေဖော်ပေးရမယ့်ဥပဒေတစ်ခုဖြစ်တာကြောင့်ဘာမာအဲဥပဒေထည့်သွင်းထားတဲ့2023 NDA ဥပဒေကအောက်လွှတ်တော်မှာအတည်ပြုပြီးဆိုတော့အထက်လွှတ်တော်မှာအတည်ပြုနိုင်ပြီးတရားဝင်ဖြစ်လာရင်တော်လှန်ရေးအတွက်အတော်လေးအားရစရာကောင်းမယ်ဆိုတာသိကြကြောင်းနိုင်ငံတကာမှာလွှတ်တော်ဆိုတာသူ့ပြည်သူကိုတိုက်ရိုက်တာဝန်ခံထားတာဖြစ်လို့လွှတ်တော်ကခွင့်ပြုရင်နိုင်ငံတကာအစိုးရတွေကဘာဖိအားမှမရှိတော့ပဲဘယ်ရေးမဆိုလုပ်ဖို့ကိုအသင့်ဖြစ်သွားကြတယ်အစိုးရကနေပလန်တွေဆွဲပြီးလွှတ်တော်တင်ပြလွှတ်တော်ကခွင့်ပြုမှလုပ်ရမယ်လို့ဆိုသူ့ပြည်သူတွေစိတ်ဝင်စားတဲ့ရေးကိစ္စမဟုတ်ဘူးဆိုရင်အစိုးရဝင်ကြီးတွေတိတ်ဆိတ်မပါဘူးတက်တက်ကြွကြွတိတ်မရှိဘူးမှားရင်းဖြစ်လာခဲ့ရင်အစိုးရဖြစ်တဲ့နိုင်ရပါတီကတာဝန်ခံရမှာဖြစ်တာကြောင့်ပါတီထောက်ခံမှုလည်းလိုတယ်နောက်ရွေးကောက်ပွဲကြရင်အဲ့ဒီမှာကထောက်ပြစရာဖြစ်လာမှာမလို့လားကြဘူး NDA လိုအောက်လွှတ်တော်အထက်လွှတ်တော်အတည်ပြုအစိုးရတည်းရဲ့လွတ်လွတ်လပ်လပ်ဘာဖိအားမှမရှိလုပ်ရမယ်ဆိုရင်ဘတ်ဂျက်ကခွင့်ပြုထားပြီးပြီမို့ဘာဖိအားမှမရှိတော့တာကြောင့်NDA ရဲ့အရေးကိစ္စတွေကိုအကောင့်ထဲပို့ဖို့ဆိုရင်ပုံမှန်ထက်ပိုမြန်မာတည်ကြတယ်။နောက်တစ်ခုက NDA ဆိုတာတနည်းသာတွင်အသုံးပြုရမယ့်ကာကွယ်ရေးသုံးစည်းဖြစ်လို့ဥပဒေထဲတင်ပြလာပြီးအတည်ပြုထားတဲ့အကြောင်းအရာချက်တွေကိုတနည်းတွင် US ဆိုရကနေအကောင့်ထဲပို့ပေးရမယ်။လေမဟုတ်ပဲလက်တွေ့ဖြစ်တယ်ဆိုကရေးသားထားတာပဲဖြစ်ပါတယ်။ဒီသတင်းကြောင်းအနေကတော့ဒီလောက်ပါပဲခင်ဗျာ။အားလုံးပဲစိတ်ရောကိုယ်ပါကျန်းမာချမ်းသာကြပါစေခင်ဗျာ။